ချမ်းသာစွာနာဟုကြပါယနေ့မြန်မာတက္ကရာ1389ခုနှစ်ကဆုံးလပြီးတော့ရှိရခရစ်နှစ်2015ခုနှစ်9လပိုင်း16ရက်စနေနေ့နေ့7နိုင်ချိန်ရန်ကုန်မြို့လေးစုသောဖျားရှင်တို့၏အမွေနှင့်ကိန်းဝတ်စံပယ်တည်ရှိရဖြစ်တော်မူသောရွှေတိဂုံစေတော်မြတ်ကြီး၏အရှိဆောင်တန်းဟုပါတော်လုံးဘာနာပြန်ပွားရေးအဖွဲ့ချုပ်ဝိပါဒပညာတက္ကသိုလ်အစဉ်သဖြင့်သုံးလောကဒုရရှင်တော်ဘုရားသည်မဟာကရုဏာတမဘက်ကိုဝင်စားတော်မူ၍တတဝဝိနည်းအများတို့ဟာသနာကျင်နာတော်မူလာသောကြောင့်ဒုက္ခခတ်သိမ့်အစဉ်ကင်းငြိမ့်စေခြင်းကဆွတ်နိုင်သောတတိအနုဘောရှိသောအကျင့်မြတ်ဝိပါဒတရားတော်များကိုဟောကြားတော်မူခဲ့ပါသည်။မြတ်စွာဘုရားနမောတတနဲ့ညီငြိမ့်ငြင်းချရှိခိုးကြအောင်ရဟတာလူမင်းနမင်းပြမမင်းတို့ဤဝါစင်ကိုရဥဇာသူကိုခန္ဓာဝတိုင်းထသောအရဟတာမကောင်းမှုကိုပြုဖို့ရန်စိတ်ခွဲရာအရာရှိတော်မူထသောအရဟတာကိလေသာဒီဟုသောယန္တုတို့မှာကင်းဝေးတော်မူပြီးထသောအရဟတာကိလေသာဆက်သုံးထောင်းဝက်ကိုမလေးအောင်ထက်အမြောက်ဆက်ဖြင့်ပြောင်းပြက်ကင်းစေတင်းမွေ၍နင်းချေခါတွဲအလာပြအောင်နာနာနတ်တော်မူပြီးထသောအရဟတောသန္တရာတိဟုသောဆက်ကံတို့ကိုရတ္တမဲ့စိန်တန်လျက်ဖြင့်ပဲဖြတ်ခုံထွင်းသုတ်တင်ရှင်းတော်မူပြီးထသောတမ္မာတမ္မုဒ္ဒတာမဖောင်းမပြာကောင်းမွန်လာစွာဆရာကင်းပြီးမခရီဖြင့်ပြည်ကြီးဘူရအမတသို့ကြွားသွားတော်မူမိထသောသမ္မာသမ္ဗုဒ္ဓသာသစ္စာလေးပါးမြတ်တရားကိုပိုင်းခြားခြင်းဖြင့်ကိုတော်အတိုင်းသိမြင်တော်မူမိထသောသမ္မာသမ္ဗုဒ္ဓသာသစ္စာလေးစင်မြတ်လေးဝင်ကိုလွယ်လင့်တကူညာတကူဖြင့်ကိုတော်အတိုင်းပိုင်းရှိတော်မူမိထသောသမ္မာသမ္ဗုဒ္ဓသာသစ္စာလေးစင်မြတ်လေးဝင်ကိုလွယ်လင့်တကူညာတကူဖြင့်ကိုယ်တော်တိုင်းပါချတော်မူ၏ထာသောတသဘဂဝါတော်ဣန္ဒြိယသတိ၆ဖြာဘုံသမနှင့်ပြည့်စုံတော်မူ၏ထာသောထိုမြတ်စွာဘုရားနမောနမကတော်ရှိခိုးခြင်းသည်နမောဘယလာဝကုလချင်းရှောင်ဂုံတော်ပေါင်းကိုအသည့်နှလုံးသောဘိဖုံလျက်သုံးဖြာတွာရာသုံးဖြာစေရနာပဏာမဖြင့်ကာယဝစီမနောရှိ၍ကြည်စွာသရာရှိကိုခြင်းသည်အထုဘဝတုဖြစ်ပါစေတည်းဝိပဿနာဘာဝနာနှစ်ချုပ်ဝိပဿနာဘာဝနာနှစ်ချုပ်စာမျက်နှာ8ဘယ်ဘက်မျက်နှာဝိပဿနာဘာဝနာနှစ်ချုပ်စာမျက်နှာ8ဘယ်ဘက်မျက်နှာအောက်ဆုံးလေးမှာနိဗ္ဗာန်ကံကတဖြည်းဖြည်းခက်လာခက်လာတော့ဘုန်းကြီးရဲ့ညံမီတောက်တလောက်ဘုန်းကြီးညံကွန်ရဲ့ကျဆရလာပြောရင်ဒကာဓမ္မတွေနားလည်းမှာမဟုတ်ဘူးအဲ့တော့အများကြီးမပြောဘဲနဲ့နည်းနည်းနည်းပြောရနည်းပြောရဒါကြောင့်ရှေးပိုင်းမှာဏိဒန်းထည့်ရဏိဒန်းအနေနဲ့ဝိပဿနာဘာဝနာနှစ်ချုပ်ကသမဏရှစ်ကဘယ်ဘက်မျက်နှာအောက်ဆုံးမှာပါဠိလိုလေးနှစ်တန်းရှိတယ်လိုက်ဆိုမယ်နော်အတ္တနံရခန္တောပရံရခတိအတ္တနံရခန္တောပရံရခတိအဒါနံရခန္တောပရံရခတိဟောပါအ내ပါမိမယ်လို့မကြည့်နဲ့ပေါ့ဘုန်းကြီးပေးတဲ့အ내ကိုကြည့်လိုက်အဒါနမိမိကိုယ်ကိုရခန္တောဆောင်လျှောက်တော်သူသည်ပရံသူတစ်ပါးကိုရခတိဆောင်လျှောက်သည်မိ၏ဘုရားရှင်ဟောတာမိမိကိုစောင့်ရှောက်တဲ့သူဒီသူတို့ကိုစောင့်ရှောက်ပြီးသားဖြစ်တယ်တဲ့ပြန်ပြောမယ်နော်အတ္တနံမိမိကိုယ်ကိုရခန္တောစောင့်ရှောက်တော်သူသည်ပရံသူဘာကိုရခတိစောင့်ရှောက်သည်မိ၏မိမိကိုယ်ကိုစောင့်ရှောက်တဲ့ပုဂ္ဂိုလ်ဟာသူတို့ကိုစောင့်ရှောက်ပြီးသားဖြစ်တယ်ဒီလိုဟောတယ်အဲ့တော့ပါဠိတော်ကလည်းပဲအတ္တဆိုတာမိမိပဲပရဆိုတာသူတို့ပဲရခတိဆောင်လျှောက်တယ်စကားသုံးခုမှားတာပေါ့သုံးခုမှားတော့အတ္တနာငါအတ္တကသီးပြီးသား
ပရာလည်းဒီခေတ်မှာပရာတွေပရာဟိတာတွေဘောလို့ပရာလည်းတိပိသာအဒီဝကြမှာစကားတခွန်းနဲ့ပဲသုံးခွန်းတခွန်းနဲ့မှားရခတိဆောင်းလျှောက်ဤမိမိကိုယ်ကိုဆောင်းလျှောက်ရင်သူတို့ကိုဆောင်းလျှောက်ပြီးသားဖြစ်တယ်အဲ့ဒါတော့ရေးထားမယ်မှတ်စုတယ်မှာယဟန်သည်ယဟန်သည်ယဟန်တရားကိုကျင့်သုံးနေခြင်းဖြင့်ယဟန်တရားကိုကျင့်သုံးနေခြင်းဖြင့်မိမိကိုယ်လေးမိမိကိုယ်လေးဆောင်းလျှောက်ဤသူတစ်ပါးကိုယ်လေးဆောင်းလျှောက်ရာရောက်ဤသူတစ်ပါးကိုယ်လေးဆောင်းလျှောက်ရာရောက်ဤပြီးမှနားလည်လို့ရေနားထောင်ကြည့်ဟမ်စင်ကြယ်ရာမှာလှူတဲ့အတွက်တရားအထုံးတဲ့ပုဂ္ဂိုလ်လှူတဲ့အတွက်ပိုပြီးအကျိုးများသွားတယ်တရားအထုံးတဲ့ပုဂ္ဂိုလ်လှူရတဲ့အတွက်ကိုကြိုးများတာယဟန်ယဟန်တရားအထုံးတဲ့ပုဂ္ဂိုလ်ကိုဒကာဓမ္မများလှူကတော့ဒကာဓမ္မဆိုတဲ့ပရသူတစ်ပါးလဲအကျိုးများသွားတယ်အဲ့ဒါလေးကတာရကပြောပြပြီး73မြာရရင်လေးဒဇက်ကသုတ်ဒဇက်ကသုတ်ရေးထားမယ်နော်ဒကာဓမ္မတွေဟိုပါဠိဝေးတော်လဲပဲရတဲ့ပုဂ္ဂိုလ်များဟိုမှတ်မိသွားအောင်အဝိဒရာကောအဝိဒရာကောအဝိဒါတောသောအဝိဒါမောဟဖတ်တဲ့အခါမှာအဝိဒါလို့မဖတ်ဘူးနော်အဝိဒါရာဂောအဝိဒါတောသောအဝိဒါမောဟတို့တို့ကမကုံသေးသောယာကဒေါသမောဟရှိသူများမကုံသေးသောယာကဒေါသမောဟရှိသူများနောက်တစ်ပိုက်ကျတော့အရေဖြုတ်လိုက်အသုံးလုံးဖြုတ်လိုက်တော့မဖြစ်မလဲဝိဒါရာဂောဝိဒါဒောသောဝိဒါမောဟဝိဒါဒောသောဝိဒါဝိဒါရာကောဝိဒါဒောသောဝိဒါမောဟရရောပေါ့ကုံပြီးသောယာကဒောသမောဟရှိသူများကုံပြီးသောယာကဒောသမောဟရှိသူများအဲ့ဒါဒဇက်ကလုတ်ထဲရနော်ယိစတုဒဇက်ကလုတ်ထဲရပြန်ပြောမယ်နော်ပထမဝကြဘူးပထမဝကြအပါတယ်ဟုတ်လားအဝိဒါရာဂောအဝိဒါဒေါသောအဝိဒါမောဟဘာလဲမကုံသေးသောယာကဒေါသမောဟရှိသူများဟုတ်ကဲ့လားနောက်ဝကြကြတော့အပြုတ်သွားတယ်ဝိဒါရာဂောဝိဒါဒေါသောဝိဒါမောဟကုံပြီးသောယာကဒေါသမောဟရှိသူများအဲ့ဒါကဒဇက်ကလုတ်ထရနော်ဒဇက်ကလုတ်ဆိုလုတ်ပါထရပါဠိတော်ဖြစ်ကောင်းတယ်အင်္ဂုတ်ထုတ်ကြတော့တပုတ်ပဲရေရာဂရာဂဝိနယယဝဝိနယယပြနယဝိနယယဝပฏิပန္နာရာဂဝိနယယဝပฏิပန္နာပฏิယသံကျိတ္တိနော်ပฏิပတ်ကျင့်တာရေးရလို့ရေးတာပြန်ပြောမယ်နော်ရာဂဝိနယယဝပฏิပန္နာရာဂပြီးတော့ပါမလဲဒေါသဝိနယယဝပရိပါဏာလွယ်သွားပြီနော်ပြီးတော့ပါလာမလဲမောဟဝိနယယဝပရိပါဏာမကြဆဘူးတရားသူတွေကြာနည်းနည်းတော့နားစိတ်နဲ့ဘောနားဝေးတော့ဒါလို့ဖြည်းဖြည်းစဉ်းစားကြည့်ရင်ပြန်ပြောမယ်နော်ပထမဝေကြဘူးဘာလဲပထမဝေကြရာဂဝိနယယမဟုတ်လေအစားဆုံးဝေကြအဝိဒါရာဂောအဝိဒါဒေါသအဝိဒါမောဟမကုံသေးသောယာကဒေါသမောဟရှိသူများဒုတိယဝေကြကဝိဒါရာဂောဝိဒါဒေါသဝိဒါမောဟကုံပြီးသောယာကဒေါသမောဟရှိသူများဟုတ်လားအခုတတိယဝေကြကြတော့ရာဂဝိနယယဝပရိပါဏာဒေါသဝိနယယဝပရိပါဏာမောဟဝိနယယဝပရိပါဏာရာဂဒေါသမောဟကုံအောင်ကျင့်နေသူများအလူကံပုဂ္ဂိုလ်3မျိုးဟုတ်လားရာဂဒေါသမောဟကုံပြီးသားပုဂ္ဂိုလ်လို့ဆိုတော့ဘုရားယဟနာတွေရတယ်ဟုတ်ကဲ့လားဘုရားယဟနာတွေရရာဂဒေါသမောဟမကုံသေးတဲ့ပုဂ္ဂိုလ်တွေဆိုတော့ရာဂဒေါသမောဟထူပြောတဲ့ပုဂ္ဂိုလ်တွေရတယ်ဟုတ်လားမစင်ကြဲတဲ့ပုဂ္ဂိုလ်တွေကိုရတယ်
ဟုတ်ကဲ့လားရာဂဒေါသမောဟနဲ့ပဲခါထူပြောတယ်လို့ခေါ်တယ်တတိယဝကြကရာဂဝိနည်းယဝါပရိပါဏာဒေါသဝိနည်းယဝါပရိပါဏာမောဟဝိနည်းယပရိပါဏာရာဂဒေါသမောဟကိုအောင်ကျင်နေတဲ့ပုဂ္ဂိုလ်များဆိုတော့တရားကျင့်တဲ့ပုဂ္ဂိုလ်ရတယ်အဲ့ဒီပုဂ္ဂိုလ်သုံးမျိုးပါယဟန်ဒီယန်တရားကိုကျင့်သုံးခြင်းဖြင့်မိမိကိုယ်ဤဆောင်းလျှောက်ရာရောက်၏မိမိတရားဓမ္မများကိုလည်းဆောင်းလျှောက်ရာရောက်၏။ဘာဖြစ်လို့လဲ?မိမိတရားဓမ္မများကစွမ်းသင်္ကန်းကြောင်းစေပစ္စည်းလေးပါ။ဟုတ်လား။တရားကျင့်နေတဲ့ပုဂ္ဂိုလ်လှူရတာ။ရာဂဒေါသမောဟကုံအောင်ကျင့်နေတဲ့ပုဂ္ဂိုလ်လှူရတာ။တရားဓမ္မမှာပို့ပြီးတော့အကျိုးများသွားတယ်တဲ့။အကျိုးများလို့ဟာ။သာရကလေးပြောကြစို့။သူ့အကြောင်းရာသိရှိတဲ့နေရာမှာဒူလိုထက်ရ။ပစ္စကပြပိုင်းနဲ့ဖျားရှင်နဲ့အတ္တတန္တညင်းညာတယ်။အရှုံးမပေးဘူးနောက်ဆုံးတော့လည်းပဲသကြမင်းကဝရဇိဆက်နဲ့ချိန်လို့အင်းဝန်ခံရပါလေအရှုံးတော့မပေးဘူးအဲ့ဒီပွဲပြီးတဲ့အခါကျတော့နောက်တစ်နေ့ဘုရားမှုရှိတဲ့သံဃာ900ကိုဆွန့်ကတ်တယ်တစ္ဆကပြပိုက်ကြီးကဆွန့်ကတ်တယ်ဆွန့်ကတ်တဲ့အခါကျတော့တစ္ဆကပြပိုက်ကလက်ရှိဝိမင်းသားတို့ရဲ့အကြီးတော်ချုပ်လက်ရှိဝိမင်းသား900ကိုပညာသင်ပေးနေတဲ့ပုဂ္ဂိုလ်ကဝါရတစ်ထောင်တက်တယ်ဝါရရေးရဒီသဘူရိတ်တကြွလုံးမှာသူ့အမေကဝါရ900တတ်တယ်သူ့အဖေကဝါရ900တတ်တယ်အဲ့ဒီယောဂီဒီနှစ်ဦးကိုပေါင်းစပ်ပေးလိုက်တဲ့အတွက်သားကြတော့သစ္စကပြဝါရ1000တတ်တယ်သူ့စာထဲမှာတော့တုံ့တို့တိုင်တို့တောင်မှသူဝါရအနေနဲ့ပြောလိုက်ဆိုလို့ရှိရင်ဖြစ်ဖြစ်မြေသွားတယ်တဲ့တာမန်လူတွေမခံနိုင်ဘူးရှင်ကြီးကတော့လည်းပဲအနတ္တတရားဆိုတော့သူကအတ္တဆိုညင်းတော့တာညင်းမုံညင်းနေတာတော့ပြောချင်တာကဒီမှာဆွန့်ကတ်တဲ့အခါဘုရားမှုရှိတဲ့တန်ခါ900အတွက်လေးစွေမင်းသားတူတူလျင်ဆွန်းတပွဲတပွဲယူခဲ့လို့မှာလိုက်တယ်။ဆွန်းရောက်လာပြီ။မြတ်စွာဘုရားစက်ကတ်တော်မှာဒီခါကျတော့သစ္စကပြပကြီးကဘယ်လိုမြတ်စွာဘုရားကိုပြောလဲဆိုတော့ရှောက်ထားလဲဆိုတော့ရှင်ကြီးကောရမဤဆွန်းသည်ယဟန်တပါတပါလျင်လေးစွေမင်းသားတူတူစီလှူတဲ့ဆွန်းလေးစွေမင်းသားတွေချမ်းသာပါစေလို့ဒီလိုပြောတယ်သာဖတဲ့ခါဒီစကားဟုတ်သားပဲဒီစကားဟုတ်သားပဲယဟန်တမားတမားစီအတွက်လက်ရှိမင်းသားတူတူလျင်ဆွန်းတပွဲစီတပွဲစီယူလာတယ်ဒီဆွန်းတကားတွေချမ်းသာပါစေဒါသစ္စကပြတော်ကဘုရားကိုပြောတာရှောက်ဟုတ်သားပဲဟုတ်တယ်နော်အလူတကားတွေချမ်းသာပါစေတဲ့နောက်ဝကြဆက်ဖတ်တဲ့ခါကျတော့တမတန်အံ့ဩစရာကောင်းတယ်ဘုရားမှဘုရားလို့ပြောရင်တော့မှပြောစရာစကားမရှိတော့အောင်ပဲချီကျူးလို့မကုန်နိုင်အောင်သင်ခဲ့သောရာဂဒေါသမောဟထူပြောတဲ့ပုဂ္ဂိုလ်ကိုလူချင်းသည်ရေးထားရေးထားသင်ခဲ့သောရာဂဒေါသမောဟထူပြောတဲ့ပုဂ္ဂိုလ်ကိုလူချင်းသည်သင်ခဲ့သောရာဂဒေါသမောဟထူပြောတဲ့ပုဂ္ဂိုလ်ကိုလူချင်းသည်အဲ့ဒီအကျိုးပေးလိမ့်မည်အဲ့ဒီအကျိုးကိုပေးလိမ့်မည်တို့တို့ပေါ့ပြန်ပြောမယ်နော်သင်ခဲ့သောရာဂဒေါသမောဟထူပြောတဲ့ပုဂ္ဂိုလ်ကိုလူရာချင်းသည်အဲ့ဒီအကျိုးကိုပေးလိမ့်မည်ဒီလက်ရှိမင်းသား900ရှိကဆွန်းတပွဲစီတပွဲစီဆွန်းတုံးစီတုံးစီသစ္စကပြပကြီးအလှခံလိုက်တာဘုရားလှခံလိုက်တာမဟုတ်ဘူးဘလူအလှခံလိုက်တာလဲသစ္စကပြပကြီးအလှခံလိုက်တာသစ္စကပြကသဏ္ဍာန်မှာရာဂဒေါသမောဟတွေထူပြောမနေဘူးလားထူပြောနေတယ်အဲ့ဒါကြောင့်အဲ့ဒီအလှူဒီအဲ့ဒီအကျိုးပေးလိမ့်မယ်ဟုတ်လားသူတို့ပဲသဘောကြရောပေါ့နောက်တစ်ဝက်ကြငါဖျားအမှုရှိသောငါဖျားအမှုရှိသောတန်ငါတော်အပေါင်းကိုငါဖျားအမှုရှိသောတန်ငါတော်အပေါင်းကိုသင်လှူဒါန်းရခြင်းသည်သင်လှူဒါန်းရခြင်းသည်ရာဂဒေါသမောဟကုန်ပြီးသောရာဂဒေါသမောဟကုန်ပြီးတော့အလှူခံပုဂ္ဂိုလ်များကိုလှူရသဖြင့်အလှူခံပုဂ္ဂိုလ်များကိုလှူရသဖြင့်အဲ့ဒီအကျိုးပေးလိမ့်မည်သစ္စကပြပိုက်ကလက်ရှိမင်းသား900ရှိကဆွန်းတပွဲတပွဲစီအလှူခံလိုက်တာနော်သစ္စကပြပိုက်ကြီးမှတဆင့်ဖျားမှုရှိတဲ့တန်ခါ900ကိုစကတ်တယ်တပွဲစီဟုတ်ကဲ့လားတပ္ပမအသူကံပုဂ္ဂိုလ်ကအာဝိဒရာကောအာဝိဒဒောသောအာဝိဒမောဟောမှန်ရလား
Yaga Dora Moha to Yore Lugan Bogo. Dudia Lugan Bogoa Piamu Tangamaga. We da Rago, we da Dodo, we da Moho. Yaga Dora Moha come with a Bogore. Yaga Dora Moha to Yora Bogo to Yele, Ari Joe Bilim. Yaga Dora Moha come with a Bogo to Yele, Ari Joe Bilim. The Garden Salibido. Yaga Dora Moha come out Jinny the Bogo to Yele. Ari Joe Bilim. Lura Bell Lukudo Yarato. A Joe Jesu Jim to Uno. A Joe Jesu Bira Jim to Uno. Hari the Baba who loaded. And I would rather than Yanduari. Well, Dana ya Balil Long Yo. We say ya. We say ya. Yable Yabin. We say ya. Tanan. Cludami Solayan. Cludami Solayan. A two cheatreti on. A two cheatreti on. Ludom and Soyan. A Joji Reggie on Hudom and Soyan. Cease you, Hudaya Badi. Cease you, Hudaya Badi. Pony Ale, Pony Theatre, the article. Nalu at the Garmari, the Javasi. Nalu Danda, the Garmal, Hudanda Javasi, a Jumia Yara and the Yama, Hudan Javasi. We mean like a so like that, no? Don't die on a Jumia woman. The Gago, a Joji Zuchi Marehau. Yaja Basi, Tisirna Midane, Dari Piobia. No. Lulu Jonga, a sali babioma, no? A sali babiso, violin. Tilokamia Paya Puin Lara Kajara, Mabuin and Galaba, the Payalo Kane, the Isaji, thou to be machine. The Garmaria, the net I don't know, Nizo, no, pay to win rabbit. Pay to win. Paya Puin Lara, Payamida, than a pin you rabbit. Paya, Sabi Bianjua, what happened? Sabi Bianjuada. Baba, who are you over there? And I did see a year of violence, and the Garaman and Yinni. The Garaman did not pony the Gojira, the Gamayan swam at the Gojira. There I go here. No, oh yeah, did I go with you? The Hikabira, Sierra Baluba, Baba Yabe, and I. Lumia Muyara, Lumia Muyara, Bazabo Miago, Hikatabo. No, the guest she won't shake a shard, she does she. အဲ့တော့ဘုရားမှုရသံဃာများပြင်ကြွေးတယ်စာပြီးပြန်ကြွားတယ်တတိယဆရာကြီးတဲ့ဘာလုံလဲဆိုတော့အဲချမ်းသာရင်ချမ်းသာလို့ပေါ့အလူတကာအိမ်ကမလူမီခုနှစ်ရက်လူပြီးတော့လဲခုနှစ်ရက်အကျိုးကျေးဇူးများအောင်ဆိုပြီးတော့သူတို့ရဲ့ဂါထာမန္တာနေသူကဆွေးဆွေးဆိုပြီးတယ်စားတဲ့နေ့မှလည်းကျိုးလို့ဆိုလို့မကုန်နိုင်ဘူးပေါ့တရားတော်ရဲ့အကျိုးကျေးဇူးများအောင်အဲ့တော့တဖြည်းဖြည်းနဲ့ဝိထုဇဉ်လူသားတွေက
အဲ့လိုဖြစ်သွားတာဖြစ်သွားတော့မှဘုရားရှင်ကိုတော်မြတ်ကရေငတ်တဲ့သူကိုခလာရေရေတိုက်ပြီးတကယ်ဆိုတောင်းတလာတော့မှဘုရားရှင်ကဂုံကျေးဇူးတွေပေါ့အခုပြည့်ကြီးဆရာတို့ဆိုတာရန်နာသုံးပိုင်းဂုံကျေးဇူးတွေပေါ့ရာနုတနာမှာထင်းစိတ်တည်းရွတ်ဆိုပေးလိုက်ကြရွတ်ဆိုပေးလိုက်ရွတ်ဆိုပေးလိုက်တော့တကားကဘယ်လိုဖြစ်သွားပြန်လဲဆိုတော့ရှင်ကြီးကောရမကသူ့လှူတာမှအကျိုးကြီးတယ်တို့လှူတာအကျိုးမကြီးဘူးလို့လိုပြောလာပြန်တယ်ဟောကလူတွေကဒိဋ္ဌိဆရာကြီးတွေကဒိဋ္ဌိဆရာကြီးတွေကငလာနေပြီးတော့လူတွေကတစားတစားနဲ့ရှင်ကြီးကောရမကသူ့လှူတာမှအကျိုးရှိတယ်ဇာနပုဂ္ဂိုလ်လှူတာအကျိုးမရှိဘူးဒီလိုဟောတယ်ပြောတယ်လို့ဒီလိုဖြစ်လာဖြစ်လာတော့လူတမန်တို့ကမစူးစမ်းဘူးဒီခါကျတော့ဘုရားကဒီသုံးပိုက်ကိုတို့တော်ကတော့ဒီသုံးပိုက်ပေါ့ထုတ်ဖို့ခေါ်တာပါလေအဝိဒ္ဒရာကောအဝိဒ္ဒဒောသောအဝိဒ္ဒမောဟယာကဒောသမဟုံမေးတဲ့ယာကဒောသထူပြောတဲ့ပုဂ္ဂိုလ်လူရင်အဲ့ဒီအကျိုးရမယ်နောက်တစ်ပိုက်ကပါလေဝိဒ္ဒရာကောဝိဒ္ဒဒောသောဝိဒ္ဒမောဟယာကဒောသမောဟကုံပြီးသားပုဂ္ဂိုလ်လူရင်အဲ့ဒီအကျိုးရမယ်ဟုတ်လားနောက်တစ်ပိုက်ကပါလေရာဂဝိနည်းယဝပရိပန္နာဒောသဝိနည်းယဝပရိပန္နာမောဟဝိနည်းယဝပရိပန္နာယာဂဒောသမောဟကုံအောင်ကျင့်နေတဲ့ပုဂ္ဂိုလ်လူရင်လည်းပဲအဲ့ဒီအကျိုးရမယ်အကျိုးကျေးဇူးနဲ့ကွာသွားကွာသွားဒါဒီသဘောပေါက်ဖို့လိုတယ်ဟုတ်လားသဘောပေါက်ဖို့လိုတယ်လူတော့လှူကြတာပဲဘုန်းကြီးကလေဒီနေရာအောင်ပြုတဲ့ခါကျတော့ဘုန်းကြီးရမာကြီးကိုယန္တနာတာယန္တနာတာ
ရမကြီးကမွေးရင်သားပဲမွေးရင်အမေပဲအဲ12နှစ်လုံးလုံးအရာတွေမှာနေတာ3နှစ်ပြုစုလိုက်ပါတယ်ကိုရင်ရေချိုးပေးတမင်းခွန်းခက်တာပတ်စားရှိတဲ့လူနဲ့မရှိတဲ့လူခက်တယ်မရှိတဲ့လူကြတော့မကြည့်ချင်ဘူးရှိတဲ့လူကြတော့ကျူရခက်တယ်ဒီလိုနော်ပုဂ္ဂလိကလှူသွားတာများတယ်တိုင်းကလှူတာမတွေ့ရဘူးပုဂ္ဂိုလ်ဇွဲနဲ့လှူသွားတာတွေများတယ်ပုဂ္ဂိုလ်ဇွဲနဲ့တန်ကိကလူမပို့ပြီးကြိုးများတယ်ဘယ်ကိုလူလူအမတကူတဲ့တယ်ပြောလို့ရှိရင်ကြောင်းဆောက်ဘယ်မှာဆောက်ဆောက်ကုသိုလ်ရတယ်ဟုတ်လားတန်ကိကကြောင်းဆောက်ထားရလားပို့ပြီးတော့အကျိုးများတယ်ဒါတန်ကိကကြောင်းကြီးတွေဘုန်းကြီးမပိုင်ဘူးအဖွဲ့ကဆောက်ဆောက်ထားပဲရှိတယ်တဲ့တယ်ပြောလို့ရှိရင်အဖွဲ့ကဒီနေ့အဖွဲ့ဝင်ဆိုရင်ဒူတာဝင်ရှိသေးတယ်ဒီနေ့မလာတော့ဘူးဆိုဒူတာဝင်မရှိဘူးတံတဲ့ဒီပဲယာယီပဲဟုတ်ကဲ့လားအားလုံးရဲ့တန်ကပြေသလူပြေသအစင်လည်းဖြင့်နော်နည်းနည်းလေးအကျဉ်းချက်ပြောပြမယ်တော့မှရွှေချောင်းကြီးဆောက်ဘုန်းကြီးတို့ရှိမှရွှေချောင်းရှိတယ်ဘုန်းကြီးတို့မှီလိုက်တယ်မှီလိုက်တယ်မင်းလေးရွှေချောင်းကြီးလို့ပဲရွှေတော့သိပ်မတွေ့ရတော့ဘူးဗောလေအခုပြောအခုမျက်စိနဲ့မြင်လာနောက်ဆုံးဘုန်းကြီးကဘုံကျက်တယ်ဆိုင်နဝနဲ့ဘုံတင်ကျက်တယ်ဘုံကျက်တယ်အဲ့ဘုန်းကြီးလက်ထက်ပြတ်သွားတာပဲဒါနောက်ဆုံးဆိုလည်းခိုင်းမှာစတော်ကြီးသွားဖြစ်တယ်ဦးစီးဘုံဘုံတော်သူလောက်တယ်လေဟဲ့လားအဲ့တော့တစ်စက္ကန့်မဆက်30ဆိုရင်အဲ့နွားကြောင်သားတက်နေတာပဲနွားကြောင်သားတက်နေတာပဲရန်ကုန်မြို့မှာကောင်းတဲ့နေရာကြီးပါပဲအခုခါမော်တော်ကားတွေနဲ့လေနေရာတွေကောင်းတဲ့နေရာကြီးပါပဲဒါကြောင့်ရွှေကုန်းချင်းကိုမမိပါဘူးဘလောက်ပဲကောင်းကောင်းကူကားတွေကြက်လို့လာလို့မရဘူးလေဟုတ်ကဲ့လားဘလောက်ပဲကောင်းကောင်းလာခြင်းနဲ့ဖျားဟုတ်ကဲ့လားနော်ရွှေကုန်းချင်းကရွှေကုန်းတည်သမျှကလာပါလုံးဒီအဆောက်တည်သမျှကလာဘလူးနေနေပေါ့ဗျာဘုန်းကြီးတို့လက်ထက်မှာတရားထိုင်မယ်တရားအားထုတ်မယ်။နောက်ဘလူနေနေပေါ့ဟုတ်လား။ဘဝများစွာဒီဓမ္မပဋ္ဌာကြတော့ရေးထောင်ရေးထောင်။ကြာမြင့်စွာကိုယ်ကွင်းကြီးသောသူကိုကြာမြင့်စွာကိုယ်ကွင်းကြီးရှိသောသူကိုပြေး၍လဲကိုဖက်တကဲ့သို့ပြေး၍လဲကိုဖက်တကဲ့သို့လည်းပင်ပြေးဖက်လိုက်တာ။ဘဝများစွာဘဝများစွာ၌ကုသိုလ်တရားကကုသိုလ်တရားကလည်းဖဲစီကြိုပါစီလည်းကိုဖဲ၍စီကြိုပါစီဟုတ်ကဲ့လားကြာမြင့်စွာကိုကွင်းတဲ့လူကိုပြုံးနဲ့ပြည့်ပြီးလည်းဖက်ပြီးတော့ကြိုတယ်လို့ရောက်လျက်ဘဝမှာကုသိုလ်တွေကစီကြိုတယ်တဲ့စီကြိုတယ်အဲကြောင့်နဲ့တန်းနဲ့လှုပ်ထားတာမပြတ်မချင်းဟုတ်လားအခုနေနေပေါ့ဘယ်သူမှမပိုင်ပုဂ္ဂလိကကြောင်းဆောက်လို့တာကုသိုလ်ရတယ်။တိုင်းကကြောင်းဆောက်လို့တာလားအကျိုးမများဘူး။ဒါတိုင်းကကြောင်းကြီးတွေ။ဟုတ်လား။တိုင်းကဆောက်ဦးကြီးတွေ။နော်။လူတွေသဘောမပေါဘူး။အားကြောင့်ဝိစေယဒါနလှူမယ်ဆိုရင်ဘယ်လိုအကျိုးကြီးမလဲဆိုရွေးချယ်စီစစ်လှူရတယ်။ညာတော့ပြန်ပုဂ္ဂိုလ်နဲ့ရင်းနှီးပြီးတော့ပုံအော်လိုက်တာများတယ်။ဟုတ်ကဲ့လား။ပုဂ္ဂိုလ်ယဉ်နီးမှုနဲ့ဘုန်းကြီးရမှကြတော့အဲ့လိုဖြစ်သွားတာဘုန်းကြီးကလေစတင်ပြီးတော့ခေါ်ပြတယ်6ထကြီးတိုင်းမှာဘာငါ900ရှိတယ်အခု6ထကြီးပြရဟိုချိန်ခါတုန်းကဘုန်းကြီးတို့ဆိုင်သားဆိုတော့လုံးခဲ့တဲ့အနည်း50ကျော်ကဆံမြုပ်အိုးကြီးကအိုးနှခမ်းမှာစောင်းဆောင်ထိုင်ပြီးတော့ဆံမြုပ်ခါအခုခေတ်လုံးမိဖို့တွေပါနဲ့ကိုစီနဲ့ဒကာဓမ္မနဲ့စားအိမ်နဲ့စီပုံးနဲ့ပုံးလို့ချက်ပြုတ်စားကြလုံမဟုတ်ဘူးလုံးခဲ့တဲ့အနည်းလင်က60ကသပိတ်ဟာသပိတ်ပဲဘာငါဟာသပိတ်ပဲရှိတာပဲအခုကဒကာရမတွေကပုံအော်ပေးနေကိုတော်တည်းလည်းလှူကန်ကောင်းတယ်ဒကာရမတွေကလည်းလှူတယ်မန်းလေးလည်းအဲ့လိုဖြစ်သွားပြီအစင်လာကသပိတ်နဲ့ပဲတန်ခါဘလောက်များများကိုသပိတ်ကိုပိုက်ကိုသပိတ်ကိုစေးဘယ်စပွဲလို့ပဲရှိမလဲဘယ်ထားမလဲအဲ့တော့စားမလောက်ဘူးလှူအားမသိကြဘူးဒကာရေးကြီးစားဟာဒီမှာတန်ခါတွေကြီးညိုဝယ်ရမရှိဘူးလေကျောင်းတိုက်ကြီးလိုက်တော့လည်းကြီးညိုဝယ်ရမရှိဘူးဘာလို့လဲဟိုတစ်ချိန်လုံးကကျောင်းတိုက်ကြီးကစာဘုဒ္ဓချန်နယ်မှာဖြစ်တယ်လို့ပဲဆောက်ထားကြတာ။တန်ဃာတွေကတော့မရတယ်။ကြီးညိုဝယ်ရမရှိဘူး။ဟိုလွှမ်းမိုးတာကရိတ်သားတွေကလွှမ်းမိုးတာကိုရိတ်သားတွေကတန်ဃာအလုံးကြီးညိုဖို့ကောင်းတယ်။ငိမ့်သေးလို့စကားပြောလဲဒူရိုလေးဟုတ်လား။မလုံးမချက်ကလေးဆိုတော့ဓမ္မတွေကအရင်ကြီးညိုကြတယ်။ဆန်သားတန်ဃာတွေကတော့ရုပ်ရဲရဲနဲ့နေတာကိုဟိုကျောင်းတိုက်တရိုက်ကြတော့တိုက်ဟုတ်ဖုန်ကြီးကဂိုးဖမ်းတယ်ဆန်သားတွေကဂိုးသွင်းတယ်။ကျောင်းအမကဘောလုံးဝယ်ပေးတယ်အဲ့ဒီကြောင်တိုက်ရှိတယ်။ကျောင်းမှာဘောလုံးဝယ်ပေးတာ။အားလုံးကျောင်းနဲ့သူ့ရေးဆောက်တာပဲ။အဲ့ဒါတော့ရှားမှရှားပဲ။အဲ့လိုတန်ခါကိုကြည်ညိုတာဟုတ်လား။
ตังงามะตานาสัทธาวูตานาสัทธาအဲ့တော့ရုပ်ရဲရဲနေတဲ့နေရာကြီးကြီးညိုမှုမရှိဘူးပိဋကဥောဒေယနဲ့အလူခံဘွဲကြီးတွေကြတော့သွန်တာပဲအဲ့ဒါပုဂ္ဂိုလ်ကိုငဲ့တာများတယ်တန်ခါကိုငဲ့တာနဲတယ်တန်ခါကိုလှူပါဟုတ်လားတန်ခါလှူမှတရားဓမ္မတွေဘုအကျိုးများတယ်ဘယ်လူလူကုသိုလ်တော့ရတယ်နော်ကုသိုလ်ရင်ရှင်လိုက်ရင်မတိုင်းရှင်လိုက်အောင်တန်ခါကိုကျေးဇူးများတယ်တန်ခါကျေးဇူးမြတ်ပုံလေးတွေထုံပြောအောင်မှာဂျာပူဇာတွေပဲရှိမှာဒါတွေကဒကာဓမ္မတွေအမြဲလှူတော့ဘုန်းကြီးတွေလိုဟောလို့ဟောမိတို့တော့ဂေါရမေသားကိုချစ်လွန်လို့မြတ်စွာဘုရားကိုကိုယ်တိုင်းဝါဆိုင်တယ်ကိုယ်တိုင်းဝါကောက်တယ်ကိုယ်တိုင်းချီဆွဲတယ်ကိုယ်တိုင်းရက်ကန်ရက်တယ်သင်္ကန်းချုပ်တယ်ပြီးလဲပြီးတော့သွားကတ်တယ်သားဘုရားကိုလေချစ်လွန်လို့ကိုယ်တိုင်းလှုပ်ထားပါကောင်းပြီဒကာမကြီးတန်ခေဒိန်နာမဖလာတန်ခါကိုလှူမဟုတ်ဘုရားအရှင်များလှူကျင်တာဘုရားမဟုတ်ဒကာမကြီးအကျိုးများတန်ခါကိုလှူတကမကြီးကသားဖျားပုဂ္ဂိုလ်လှူတယ်။သားဖျားကကိုတကမကြီးဘုအကျိုးများအောင်တန်ခါကိုလှူခိုင်းတယ်။ဒီတန်ခါလေးတစ်စုံကိုတန်ခါအားလုံးကိုလှူခိုင်းတာ။ဟုတ်ကဲ့လား။တန်ခါအားလုံးကိုလှူခိုင်းတာ။အဲ့တော့ဘယ်ဟာအားလုံးသိပါတယ်။တန်ခိကကဘုအကျိုးများတယ်ဆိုတော့နားထဲမှာရှမ်းနေအောင်ကြားတယ်။ဒါရင်လှုပ်ကြတာကပုဂ္ဂလိကလှုပ်တာများတယ်။ပုဂ္ဂိုလ်ဆိုပြားတယ်။မျက်နာတယ်။အဲ့တော့စာပြန်ကြည့်အောင်နော်။ပြန်လိုက်စွာ။အတဏ္ဏရခန္တောပရံရခတိအတဏ္ဏရခန္တောပရံရခတိအတဏ္ဏရခန္တောပရံရခတိအတဏ္ဏမိမိကိုယ်ကိုရခန္တောစောင့်ရှောက်တော်သူသည်ပရံမိမိတရားဓမ္မကိုရခတိစောင့်ရှောက်သည်မိဤတရားကျင့်နေတဲ့ယဟန်ဤမိမိတရားဓမ္မများကိုစောင့်ရှောက်ပြီးသားဖြစ်တယ်တဲ့ဘောက်လဲအဝိဒါရာဂောအဝိဒါတောသောအဝိဒါမောဟဝိဒါရာဂောဝိဒါတောသောဝိဒါမောဟရာဂဝိနည်းယဝပရိပါဏာဒောသာဝိနည်းယပရိပါဏာမောဟဝိနည်းယပရိပါဏာသုံးမျိုးဟုတ်လားအဲ့တော့စင်ကြယ်တဲ့ပုဂ္ဂိုလ်ကိုလှူရတာပိုပြီးအကျိုးများတယ်တန်ခါဆိုတော့စင်ကြယ်တယ်အဲ့လိုရှိတယ်နောက်တစ်ပတ်ပရံရခန္တောအတဏ္ဏရခတိပရံသူတစ်ပါးကိုရခန္တောစောင့်ရှောက်တော်သူသည်အတဏ္ဏမိမိကိုယ်ကိုရခတိစောင့်ရှောက်သည်မိဒုတိယဝါကသူတစ်ပါးကိုစောင့်ရှောက်တဲ့သူသည်မိမိကိုစောင့်ရှောက်ပြီးသားဖြစ်တယ်တဲ့အဲ့ဒါတော့တရားဓမ္မတွေထင်းကနေမြောင်ပြောရင်မေတ္တာပို့မေတ္တာပို့တဲ့ဆိုတာအများချမ်းသာပါစေဟုတ်ကဲ့လားအများကိုမေတ္တာပို့အများကိုစောင့်ရှောက်အကြောင်းတိုင်းကြီးတွေမှာရောတန်ဃာတွေရဲ့အစင်လာကောင်းကစတုပစ္စယဒါယကာကိုပို့လေးရှိတယ်ပစ္စည်းလေးပါလှူဒါန်းတဲ့တရားဓမ္မများကိုပုဂ္ဂလဒိဋ္ဌာန်နဲ့ပို့လေးရှိတယ်တန်ဃာအများနဲ့ကြတော့ခွန်ကြီးတို့ကကြတော့နာမည်ကိုခေါ်ပို့တယ်နာမည်ကိုခေါ်ပို့တယ်ဟိုမှာခွန်ကြီးမှာအမေရိကန်မှာဂျေဆုရှိတယ်လို့နှုတ်ဦးရှိတယ်နှုတ်ဦးရှိတယ်ပြင်းတဲ့တရားဦးကြီးတို့ကလည်းဂျေဆုရှိတယ်တော့တပည့်မှတူဦးရှိတယ်သူလည်းဂျေဆုရှိတယ်ကျေးဇူးရှိတယ်အဲ့ဒီနှစ်ဦးကိုတသားတယ်တွဲတဲ့ပို့တယ်ပုဂ္ဂလဒိဋ္ဌာတွဲတဲ့ပို့တယ်ဘယ်လိုကျေးဇူးရှိတယ်လဲဟုတ်လားဒီအဖွဲ့ကြီးရဲ့ထင်ရှားကြော်ကြားထွန်းတောက်ဖို့တူတူလေးနဲ့တခုနဲ့ပြီးအောင်ပြောပြရင်ဘုန်းကြီးရောလူရောနိုင်ငံသားပြန်မှာအထင်ကြီးတာပါဠိထဏတိကာကိုဗျံမြန်ကိုအောင်သင်ထိုင်ပြီမလို့အထင်မကြီးဘူးနိုင်ငံသားပြန်မှာအထင်ကြီးတာငါလည်းနိုင်ငံသားပြန်လို့အောင်မယ်လို့ဟုတ်ကဲ့လားခလုံးနိုင်ငံကြားပြန်လို့ဦးမယ်လို့နော်အဲတပည့်မှာတော့ तू ကမပြင့်နိုင်ဘူးရောက်သွားတဲ့က तू အားသိမ်းသွားတယ်ဟိုကြတော့ဘုန်းကြီးကဗမာသမင်းဟင်းပဲစားတယ်မစားနိုင်ဘူးကွာသွားလိုက်ရမှစွန့်ကြိုင်တယ်ဒီလိုမေတ္တာပို့တဲ့အခါပုဂ္ဂလဒေတာအဲ့နှစ်ဦးကိုတွဲတွဲပို့တယ်ဟုတ်ကဲ့လားဘာလို့လဲဖျားစတုပစ္စယဒါယကာကိုပို့ရမယ်ဆိုထားတာကိုကျောင်းတိုက်ကြီးတွေမှာကျောင်းတန်ခါအများကမေတ္တာပို့လို့ရှိရင်ရှိဥစွာအာဝိရောဟောမိမိကိုရှိဥစွာပို့ရတယ်ပြီးလို့ရှိရင်စတုပိစ္ဆဒါဂါတွေပို့ရတယ်ပြီးမှသဗ္ဗေတ္တာပို့ရတယ်ဒီလိုလာတာဟုတ်အဲ့တော့မေတ္တာပို့တာကသူတစ်ပါးကိုစောင့်ရှောက်တာသူတစ်ပါးကိုစောင့်ရှောက်တဲ့မေတ္တာပို့နေတဲ့ပုဂ္ဂိုလ်သည်မိမိကိုလည်းစောင့်ရှောက်ပြီးသားဖြစ်သွားတယ်ကြာဆိုအောင်ပရံရခန္တောအတဏ္ဏရခတိဟုတ်ကဲ့လားအဲ့တော့ဘုန်းကြီးပြောချင်တာလေးပြောမယ်နော်နေစင်းနေစင်းပေါ့ဗျာဆရာပြတင်တာတရားထိုင်နေနေကြတော့ကိုရိုရဲအိယာတွေကိုဒကာဓမ္မတွေကမနှင်းညင်ဘူး
သိင်းရတယ်သိင်းရတယ်နေရာအခက်ခဲရှိတယ်ခုခုပြီးခဲ့တဲ့သိညာတွေကလူတရားကြောတာဟုတ်လားအခက်ခဲရှိတယ်သူတို့ကတောင်းဆိုတာတောင်းဆိုတဲ့ကြာပြီအဲ့တော့ငါအမ ्याय ရဲ့အကျိုးကိုမသေးခင်သယ်ဖို့သွားအောင်မယ်လို့အမ ्याय ရဲ့အကျိုးကိုတန်ကြီးကအဆောက်အဦကိုဆောက်သွားအောင်မယ်လို့ငါမသေးခင်ငါသေးနေတဲ့အရွယ်ရောက်နေပြီဒါတန်ကြီးကအကျိုးကျေးဇူးကြီးပုံနော်တန်နေတဲ့ထက်လူပါပါနော်စုတယ်စုတယ်တရားဓမ္မလှူတာကိုစုထားတယ်နော်ကိုလူမကိုကုသိုလ်ရတာကိုနောက်တစ်ခုကခွန်ကြီးမှာအဲ့ဒီကုသိုလ်နဲပဲခင်ဗျားတို့ကပလေးစစ်စစ်လို့ရိုက်လို့ဘုန်းကြီးအစ်စ်ခံထွက်တာမဟုတ်ဘူးเนาะအကြောင်းအကျိုးဆိုသုံးသပ်ရတယ်သုံးသပ်ရတယ်နိုင်နိုင်ချင်းချင်းဒုက္ခမင်းဒီလိုလာတယ်မဟုတ်လားနိုင်နိုင်ချင်းချင်းဒုက္ခမင်းဘုန်းကြီးမနေစရာနေရာမရှိဘူးတနွေရက်နဲ့6နေရာပြောင်းရတယ်ဒီနေရာနေပြီးဟိုနေရာပြောင်းဟိုနေရာလို့တော့မဟုတ်ဘူးလေဒီဘုန်းနေရာတိကျမရသေးလို့အစင်လာနေတဲ့အကြောင်းကနေပြီးတော့လာဆန်းကိုရဲ့ဝါပန်ထွက်သရင်ကျိုးလာဆန်းကိုရဲ့နေဆင်းလာလိုက်တာတနွေလုံးအင်းတိမ်မှာနှညာကျင်းရတယ်။ဩရှေ့ရှေ့အဆောက်ဦးငါကုသိုလ်ပေါ့။နဲတယ်ဟုတ်ကဲ့လား။နဲတယ်။ဒီပတ်လုံးတင်နာမှာတော့ဆရာတော်ပဲ။တရားဘာမသိဘူး။တင်နာကလာမရသိရင်ပြင်းတယ်။တရားဘာဘယ်အနေလဲလို့မေးဖို့အချိန်မရဘူး။သူလည်းအချိန်မီလားအချိန်မီပြန်။ပြီးရင်ကိုယ်လည်းသပိတ်ပိုက်ထွက်ရတာသပိတ်နဲ့တည်တာကို။အဲ့တော့အရေးအဝန္တာကုသိုလ်နဲတယ်ဟုတ်ကဲ့လား။အဲနောက်တစ်ခုတခါရန်ကုန်မြို့ကြီးမှာအခန်းနဲ့နေနိုင်မလို့လည်းမလွယ်ဘူးတော့ဟာဒါတော့တော်တော်ဟုတ်နေပြီဒီနားမှာပြုတ်ချလိမ့်နေတာပဲပြုတ်ချလိမ့်တာဟိုစာလိုက်ကုန်းနားမှာတူးရှိတယ်ဘုန်းကြီးသိတယ်ဒီကပတ်တော်တော်များရင်သားများမောင်စော်တင်လို့ဘုန်းကြီးကခေါ်တယ်နှာခေါက်လာရောက်တယ်လမ်းလျှောက်ရင်သွားဟာဒီနားမှာပြုတ်ချလိမ့်ပြီကြက်တန်းတော့အဲ့မှာချမ်းကြီးဝင်းကြီးအကျယ်ကြီးခင်ဗျာဂိတ်တကားကြီးနဲ့ဂိတ်ဆောင်နဲ့ကုသိုလ်ဘုန်းကကြီးလိုက်တာဟုတ်ကဲ့လားသူများတွေမှာကြက်တက်လို့သူတို့မှာဒီနားမှာပဲအကျယ်ကြီးနေနေရနော်အဲ့ဒါနှိုင်းချင်းကြည့်စမ်းဟိုကြောင်းအိမ်လုံးအိမ်လေးတွေနေရတယ်ဟုတ်ကဲ့လားဒီကုသိုလ်နေတာငါလည်းကုသိုလ်နေတယ်အဲ့တော့ငါလုံးအောင်မယ်ဒါဒီပတ်သုံးလုံးကိုဒီကိုလုံးမြုံနှံလိုက်တာပဲဒီကိုလုံးမြုံနှံလိုက်တာပဲနော်အမ ्याय ရဲ့အကျိုးငါဆောင်အောင်မယ်ဟုတ်လားအမ ्याय ကုသိုလ်ရအောင်ငါဆောင်ရွယ်အောင်မယ်ပြန်ဆိုအောင်နော်အတ္တနာရခန္တောပရာရခတိပြန်ပြောမယ်နော်ယဟန်ဒီယဟန်တရားကိုကျင့်သုံးနေခြင်းဖြင့်မိမိတရားဓမ္မကိုဆောင်လျှောက်ပြီးသားဖြစ်၏နောက်တစ်ပိုက်ကပရာရခန္တောအတ္တနာရခတိတရားဓမ္မကိုမေတ္တာပို့ပုံနေခြင်းဖြင့်မိမိကိုလည်းပဲဆောင်လျှောက်ပြီးသားဖြစ်၏တရားဓမ္မရဲ့အကျိုးစီးပွားကိုငါဘယ်လိုဆောင်ရွက်ရင်ကောင်းမလဲဟုတ်ကဲ့လားတရားဓမ္မတွေတူတယ်တူတယ်ပို့ပြီးတော့အကျိုးများကိုငါဘယ်လိုဆောင်ရွက်ရင်ကောင်းမလဲဟုတ်ကဲ့လားအဆောက်အဦမှာတော့တိုင်းကအဆောက်လှူတာအကျိုးများဆုံးပဲလို့ဘုရားခေါ်တယ်။ဘယ်မှာခေါ်လဲသေချာမှတ်တာ။ထမင်းချောင်းစီမောင်းတီးလှူတယ်ဆိုတော့ဝေလာမသုတ်ဟုတ်လား။အဲဒီမှာခေါ်တယ်။နောက်အလူကန်တကြိတ်လေးခွေးတောင်ပါတယ်ဆိုတော့ဥပရိပါဒသာပါဒက္ခိဏဝိပင်္ဂသုတ်ခေါ်တယ်။တခြားနဲ့လည်းခေါ်ပါတယ်။နော်။အဲ့ဒါအချုပ်ပဲနော်။အဲ့ဒါအကျိုးကျေးဇူးကြီးတယ်ရင်မတူဘူးနော်။ထို့သူကတရားအထုတ်တဲ့အခါမှာလည်းပဲနိဗ္ဗာန်ကဆက်လိုက်တော့တရားထုတ်တဲ့အခါမှာလည်းပဲနိဗ္ဗာန်ကိုအာရုံပြုနေရတာအကောင်းဆုံးပဲတဲ့ဟုတ်ကဲ့လားဘာလဲအမြတ်ဆုံးတရားကနိဗ္ဗာန်အမြင့်ဆုံးတရားနိဗ္ဗာန်အစင်ကျေဆုံးတရားကနိဗ္ဗာန်နိဗ္ဗာန်အာရုံပြုနေအကောင်းဆုံးပဲတရားထုတ်တဲ့နေရာဒီလည်းကောင်းတာမရှိတော့ဘူးရေးရေးနိဗ္ဗာန်ကိုအာရုံပြုပြုပေးပါမှာအာရုံပြုပြုပေးပါမှာနိဗ္ဗာန်မှသည်နိဗ္ဗာန်မှသည်မှနဲ့သည်နဲ့ချားတာပုတ်တော့မပိုင်နဲ့နိဗ္ဗာန်မှသည်အာယုံပြုသောစိတ်တို့အာယုံပြုသောစိတ်တို့ယေရှုပြုပန်းများသဖြင့်ယေရှုပြုပန်းများသောကြောင့်ယေရှုပြုပန်းများသောကြောင့်နိဗ္ဗာန်ကိုသိနိုင်မြင်နိုင်သောနိဗ္ဗာန်ကိုသိနိုင်မြင်နိုင်သောမညံမညံဖြစ်ပေါ်လာပါသည်ပြန်ပြောမယ်နော်နိဗ္ဗာန်ကိုအာယုံပြုပြုပေးပါမှာနိဗ္ဗာန်မှသည်အာယုံပြုသောစိတ်တို့ယေရှုပြုပါများသောကြောင့်
내 방어 리 나이 미 나이 너 맨냥 피보야 바디 에라 말이 고래 가자라 되면서 자꾸 이러라래서 아칸 깨사냥 오고 라이소 땅코미니당 도카 니로당 뜻이 가다 반디 메 베이카웨 보베 나노두 데두 데메두 သက္ကုံဥဒ္ဒဘာတိဒါစသည်အဲ့ပါဠိကိုလိုက်ဟုတ်လားဒါပြန်ဒီသာသာကိုဒီကရမနားလဲအောင်ရေးပေးတယ်နိဗ္ဗာန်အာယုံပြုမပါဘူးဆိုရင်လိုချင်တဲ့ဗုဒ္ဓဘာသာအထွတ်ထိပ်မရောက်နိုင်ဘူးဗုဒ္ဓဘာသာမပြည့်စုံနိုင်ဘူးဟုတ်လားဗုဒ္ဓဘာသာထူးခြားတာနိဗ္ဗာန်ပဲကိုနိဗ္ဗာန်အောင်ပြုပေးရမယ်ဒါပေမဲ့နိဗ္ဗာန်ဆိုတာဘယ်သဘောဆိုတာသိဖို့လိုလားပြီဟုတ်ကဲ့လားဒီနေ့ဝိ
Samina Lesanga is a long bong the bongja dobi. Samina dea laser lao chidago. We modi namiogo bia jin tajiana. Mula diga siadi. Nebai paramada da apie. Kadi apie. We moda dingara bogo e dia pia jango biara mu e. The garma don't nala lai lam di pong in a den nam leo. She saw ya, pian pao. Mula diga siadi. Diga jo puin and mula diga sa si de. Then you puin a diga jo. I diga jo puin a mula diga sa si de. Hey, mula diga sia, babio le. Mula diga siadi, neighbor in Brahma dada appear. Kadi appear. We both dadding a bogo e dia pia jungle, biara mu e. Brahma dada appears a tetaya yara appear. Then I yara, Pramada Nalu Kore. Ruma Biologian, Akuka, Kibian, Kibimian Duara, Niala Lumbura, Ula, Wimian Lepid. Kibimian Duara Bogoha, Maduano Lamayal, the Kiduara. Oh, we miss it, Suma. Being young, you, Lammy Lalusian. Say Tama, the Daya Yadwan. Being young, you, Yagwe, Mikuara, say the Daya Yadwan. Told you, neighbors that the other one will argue like that, Kajaro. He that a worry got. Kibian Tandra Kima, Kibian Duan, the Bogus and Ture. Kibian Blue Duhane, the Chaja, the letter, the Babane. Uma doida, my messy letter, Lubovia, Hula, the Niabian Savaji Muir, Lu, Hula. Beludo, the Niabian Yamian Yamilu. Hula. Hello, but our Aloha, D. Kana, D. Safety, Saturday, D. Yo Diva. Upon the letter piano. I'm a damn pinman one now. Neighbors at the bogo, Jala Yayo there. The Daya Yare, and I will buy the Pramadada. Do you say that you are a man? Look, the little lamb me like that. Kadi appear. Kadi, I don't know my lalima. We moved out in our bogo, idea, pijango, biaramo, e canado, bogo, ah, said Jimena. Ikinado abogo, ah, so deep being a charm at Gala, where you will not deny the Hara when you do Kanangaba, Dingara diado e. Read any case I die with pitching the pin and him if you call me Piaga. But any bam to be the bogo de Ruba Kana and Saint Bango, a junk swab you wait. She mean a bogo, Nabia, Joni Benchona, while in Subio, Tokaino bogo, such as being called you do chin, my kinlo de. We know that then Kara, sir. But then neighbor, you be the Boguha. Rubekana, Rubekana, so have you be the Ware, Payne, Chone, and Dilu Yorabar. Eddie Rubekana, Machine, eh? Machine or who? Hugala. Now, Sepa, we nekana, I say, Bango, a John, so have you, Chana, Dobago, Saint Dobago, Sadibian, call you Dutchin, Makinodi. Chana, and Bogo, Saint and Bogosa, Bow, so have you that, eh? We na kana wo swa biu da le. Tani we di we na kana chi di la. Ma chi do wu. Da wu mok da ten khara. I do sa chi di bian kana a sen bang wo a chang swa biu yue. Ye dwe kho a jin ma kin lo ya ga. Wu mok da ten khara bo go ya go pa ni ma biu da bo go go yu de. Wu mok da ten khara bo go sa be lo le so yin. Pa ri nei ban biu da bo go byo da de. Pa ri nei ban pa ri the won jin. A go,
နိဗ္ဗာန်ငြိမ့်သွားပြီဟုတ်ကဲ့လားအဲ့တော့ခန္ဓာ၅ပါးအစဉ်ပေါင်းအစွဲပြုမှတတ္တဝါဆိုရှိတယ်ခန္ဓာ၅ပါးအစဉ်ပေါင်းအစွဲမပြုရင်ပုဂ္ဂိုလ်တတ္တဝါမရှိဘူးဒီလိုသွားတယ်သင်္ခါရတို့မှလွတ်သည်ဟူရာဝဲခန္ဓာဝိမု ക്തി ဖြင့်ကိလသည်ဟူ၍မှတ်ရအံလောဟူဝဲရှိ၍သင်္ခါရတို့မှလွတ်တယ်ဆိုခန္ဓာမှလွတ်တယ်လို့ဖတ်ရမလားလို့တို့ပြောတာဝိမု ക്ത သင်္ခါရပုဂ္ဂိုလ်ရကိုပရိနိဗ္ဗာန်ပုဂ္ဂိုလ်ကိုယူ၍သင်္ခါရတို့မှလူသောဟူရာဝဲခန္ဓာဝိမု ക്തി ဖြင့်လူသောသဘောကိုမမှတ်ယူအံဝိမု ക്തി သင်္ခါရပုဂ္ဂိုလ်ရကိုမျက်မှောက်ထင်ရှားရှိသောအရိယာပုဂ္ဂိုလ်ကိုယူတဲ့ဝိမု ക്തി သင်္ခါရပုဂ္ဂိုလ်ရတော့ပရိနိဗ္ဗာန်မဆန်သေးတဲ့ဘုရားရဟန္တာတွေယူရမယ်တဲ့ခတ္တိန်သောသင်္ခါရတို့မှကင်းစိတ်ရာနိဗ္ဗာန်ကိုသာအောင်ပြု၍ဖြစ်သောအရိယာမဲ့ဟူသောသမုစေတဝိမု ക്തി အရိယာဖို့ဟူသောပရိသတ္တတိဝိမု ക്തി တို့ဖြင့်သင်္ခါရတို့မှလွတ်သည်ဟူသောအနတ္တဘောကိုသာမှတ်ယူရမည်ဝိမု ക്തി နှစ်ပါးဆိုတာသမုစေတဝိမု ക്തി ပရိသတ္တတိဝိမု ക്തി အဲ့ဒါဝိမု ക്തി နှစ်ပါးတော်တလောက်ပဲရေးတယ်အဲ့တဏှာနဲ့ယူပြောတော့ကြားဘူးကြပါပါမက်စိတ်ကကိလေသာအပူမီးကိုအကျွင်းကြံရှိငြိမ့်စေတယ်နော်ကိလေသာအပူမီးကိုအကျွင်းကြံရှိငြိမ့်စေတော့သမုတ်စေတာအကျွင်းကြံမရှိဝိမု ക്തി လွမြောက်သွားပြီပြန်ပြောမယ်နော်မဉ္ဉံဆိုတဲ့မက်စိတ်ပေါ်လာလို့ရှိရင်ကိလေသာအပူမီးကိုအကျွင်းကြံမရှိငြိမ့်သွားအဲ့ဒါကိုသမုတ်စေတာဝိမု ക്തി ဖို့ကြတော့ပฏิပတ္တိဝိမု ക്തി လို့ဆိုတယ်အငွဲ့အသက်ပါမကြအောင်ထခါထခါငွဲ့အသက်ပါမကြအောင်ငြိမ့်စေတာကိုတော့ပฏิပတ္တိဝိမု ക്തി ဥပမာမြေကြီးပေါ်မှာမိဖို့တယ်ရိယာရီသို့ဖို့ကြိုက်တာပေါ့မမီးလင်းဖို့ပေါ့ဟုတ်လားမိုးပြတဲ့ကြီးတဲ့ချက်ဟင်းနေဟုတ်လားနောက်ဆုံးမိတွေငြိမ့်သွားပြီမိတွေငြိမ့်သွားပြီအကျွင်းကြံမရှိမိတဲ့အလုံးငြိမ့်သွားတာဘာနဲ့ဒူလဲဆိုတော့မညံဖြစ်ပေါ်တာနဲ့ဒူတယ်သမုတ်စေတာဝိမု ക്തി ဟုတ်လားမိနေလုံးဝငြိမ့်သွားတော့လည်းပဲမြေကြီးကပူနေတော့မှတော့အငွေ့ရမြေကြီးကပူနေတော့မှအငွေ့အဲ့ဒီအငွေ့အသက်ကိုရေအိုးသူစုစားတဲ့အတိုင်းပြောရင်ရေအိုးရေချမ်းအိုးအလုံးတရာမတန်အေးတဲ့ရေချမ်းအိုးအလုံးတရာလည်းမြေအိုးခမရအခုလည်းပလတ်စတိတ်အိုးဟုတ်တယ်ပေါ့ဘူးပလတ်စတိတ်ကပူတယ်အဲ့တော့ဘုန်းကြီးတို့ကရေအိုးလည်းပဲထည့်တော့တာရေအိုးလည်းပဲထည့်တော့မတူဘူးအဲ့ဒါတွေကနော်ဒါတော့အဲ့ရေအိုးအလုံးတရာထခါထခါလောင်းလိုက်တဲ့ခါကျတော့အငွေ့အသက်ပါမကြငြိမ့်သွားတာကပฏิပတ္တိဝိမု ക്തി ဖို့စိတ်ပေါ်တာနဲ့တူတယ်ပဲဒါဖြင့်သမုတ်စေတဝိမု ക്തി ဆိုတဲ့အကျွင်းမဲ့ငြိမ့်ပြီးတော့လွမြောက်ခြင်းပฏิပတ္တိဆိုတာအငွေ့အသက်ပါမကြအောင်ငြိမ့်ပြီးတော့လွမြောက်ခြင်းအဲ့ဒီဝိမု ക്തി နှစ်ပါးအဲ့ဒီဝိမု ക്തി နှစ်ပါးပေါ်လာတာအယုဒ္ဓတော်ဖြစ်ပေါ်လာတာဘယ်ဟာအကြောင်းခံလဲဆိုတာနိဗ္ဗာန်ကိုအောင်ပြုရတယ်နိဗ္ဗာန်အောင်ပြရတယ်ဟုတ်လားနိဗ္ဗာန်အကြောင်းခံတယ်ဒါကြောင့်နိဗ္ဗာန်သည်ထင်ရှားရှိ၏နိဗ္ဗာန်ကိုအာယုံပြုပြေးပါမှနိဗ္ဗာန်မှသည်အာယုံပြုသောစိတ်တို့အာရမဏတ္တိအဓိပတိတ္တိဥပနိယသုံးပစ္စယတ္တိတို့ဖြင့်ကျေစုပြုပါများသောကြောင့်နိဗ္ဗာန်ကိုသိနိုင်မြင်နိုင်သောမဉ္ဇဉ်ဖြစ်ပေါ်ပါသည်ဖွဉ္ဇဉ်ဖြစ်ပေါ်နိုင်ပါသည်ထဲလိုက်ဟုတ်လားနိဗ္ဗာန်ကိုအာယုံပြုပြေးပါမဉ္ဇဉ်ဖွဉ္ဇဉ်ဖြစ်ပေါ်နိုင်ပါသည်မြုပ်မြင့်ဆရာတော်ကြီးကတော့ခုနကဥပနာနဲ့ချုပ်တဲ့မှာရေးထားတယ်။မက်မှာဗာတ္တိမှာမရှိဘူးတဲ့။နိဗ္ဗာန်ပေးတဲ့တ္တိနဲ့ကိလေသာကိုငြိမ့်စေရတာတဲ့။နော်။နိဗ္ဗာန်တ္တိရှိတာ။တ္တိဆိုတာလည်းဒီလိုခင်ဗျာ။သူကဝိပန္နရှုတာလည်းတ္တိလေးတွေရှုရတာ။နော်။ရုပ်ရဲ့တ္တိ၊နာယတ္တိပေါ့။ဟောတ္တိဆိုတာပြောရလို့ရှိရင်မြတ်စွာဘုရားလေးသိင်းချင်းနဲ့ကဘာသိရုပ်တော်နာမ်တော်နှစ်ပါးလုံးကိုအစဉ်ကျယ်ဆုံးဖြစ်အောင်ဘလောက်တန့်စစ်ပြလိုက်လဲလေးသိင်းချင်းနဲ့ကဘာပေါင်းတသိန်းဒါနဲ့သိတ္တထမင်းသားအဖြစ်လဲဖွာရောစင်ကြယ်လုံးတဲ့တတ္တရာရှိုးကြီးလေးလုံးပေါ်ပေးရတာဖွာပဲတော့ဖွာပဲတော့နတ်တေတကြားတွေတကုတ်ရှင်တွေကဖန်ဆင်းပေးတာမဟုတ်ဘူးဘယ်ရဲ့တတ္တိကြောင့်ဒီရှိုးကြီးလေးလုံးပေါ်လာတာလဲတကားဟုတ်နှစ်ကားဟုတ်သုံးကားဟုတ်လေးကားဟုတ်ဒီကနေရှိကုန်တိုင်းလောက်ဟာမစ်တေလောက်ဟုတ်လားကုတ်ကိုင်းလမ်းစုံလောက်ကုတင်လမ်းစုံလောက်ရှိုးကြီးတွေလေပေါ်ပြီလား
တကောရှင်တွေကဖန်ဆင်းပေးဒီမဟုတ်ဖယားလောက်ရဲ့တဏ္ဍာမှာလေးတင်ချင်းတဲ့ကတော့တင်ကလာပါလို့ရုပ်တော့နာတော့နာပါလုံးကိုစင်ကြောတုတ်တင်လိုက်တဲ့အခါကျတော့အစင်ကြီးစင်ကြဲသွားပြီးတော့စင်ကြဲတဲ့တတ္တိယနဲ့ကျေစုပြုတာဟုတ်ကဲ့လားလောကမှာလည်းဒီအောင်ထင်ရှားပါတယ်စင်ကြဲတဲ့တတ္တိတွေနဲ့ညှင်းတဲ့တတ္တိတွေဆက်လို့မရဘူးเนาะအဲ့တော့နေမရတတ္တိယအစင်ကြဲဆုံးပဲနေမအောင်ပြုတ်ကများတ
ရာဂအဆိုင်သောတရားတွေအကျွင်းမဲ့ငြိမ့်သွားတာအကြောင်းခန္ဓာကနိဗ္ဗာန်ဘယ်မှာငြိမ့်သွားလဲဆိုမက်ဆိတ်ပေါ်လာရင်ငြိမ့်သွားတယ်ဒါလို့အငွဲ့အသက်တော့ကြာသေးတယ်တဲ့ဖိုလ်ဆိတ်ပေါ်လာတော့အငွဲ့အသက်မှမကြာမဲ့ငြိမ့်သွားတယ်တဲ့အဲ့ဒါဝိမုတ်တိနှစ်ပါးနိဗ္ဗာန်ကျေးဇူးပြုတာတဲ့ဆက်ဖတ်ကြည့်အောင်အဲ့ဒီနည်းနည်းကြံဝိမုတ်တိနှစ်ပါးဖြင့်သင်္ခါရမှလွတ်သည်ဟူ၏အရိယာတို့တဏ္ဍံဝေမဖို့တရားတို့သာဖြစ်သည်မဟုတ်နိဗ္ဗာန်မှာတပါးသင်္ခါရတရားကိုအာရုံပြု၍ဖြစ်သောမနောဒရဝတိပိစ္ဆဒရဝတိစိတ်တို့၏ဖြစ်ကုန်သေးသည်ဖြစ်၍အရိယာပုဂ္ဂိုလ်တို့သည်ယင်းစိတ်တို့ဖြင့်သင်္ခါရအာရုံကိုယူပါကုန်သေးသည်ဖြစ်၍သင်္ခါရတို့မှမလွတ်သေးသည်သာဖြစ်သည်မဟုတ်လောထိုသောလျှက်အဘယ်သို့လျှင်ဝိမုတ်တိနှစ်ပါးတို့ဖြင့်သင်္ခါရမှလွတ်တည်သည်ဟူပဲရှိ၍ဆိုလိုတာဝိမုတ်တိနှစ်ပါးဖြင့်ဝိမုတ်တိနှစ်ပါးပါလဲသမုစေဒဝိမုတ်တိမဆိတ်ပေါ်လာတာရာဂအစာကြီးသောအလိုညှင်းနွမ်းတဲ့တတ္တိတွေစင်ကြဲထွက်သွားတာနိဗ္ဗာန်အောင်ပြုပြီးတော့နော်အငွေ့သက်ပါမကြအောင်ဖိုလ်စိတ်ကစင်ကြဲစေတယ်နိဗ္ဗာန်အောင်ပြုပြီးတော့အဲ့ဒီဝိမုတ်တိနှစ်ပါးဖြင့်သင်္ခါရတို့မှလွတ်တယ်လို့ဆိုတော့အဲ့ဒီအရိယာယဟန္တာတို့ရဲ့တန်တာမှာသင်္ခါရတရားတွေကိုအောင်ပြုပြီးတော့မနောဒရဝိသိပိစ္ဆဒရဝိသိစိတ်တ္တစရိယတို့ရုပ်တွေဖြစ်ပါသေးတယ်တဲ့ဘယ်လိုလုပ်ပြီးတော့ဒီတရားတွေကလွတ်တယ်လေတဲ့တို့ဆိုတော့ကတက်အကောအကလာတယ်ပေါ့ဟုတ်လားအဲ့တော့အောက်ဆုံးဖတ်ကြည့်အောင်အရိယာတို့တန်တာဝဲသင်္ခါရတရားတွေအောင်ရှိသောဝိသိစိတ်တို့ဖြစ်ကုန်သေးတော်လီနိဗ္ဗာန်သာလျင်အောင်ရှိသောမက်ဖို့တို့သည်မိမိကိုဥပ္ပရာဏပြုသောအားဖြင့်ဥမုတ်တိနှစ်ပါးသည်မိမိကိုဥပ္ပရာဏပြုသောအားဖြင့်ဥမုတ်တိနှစ်ပါးတို့မှဥမုတ်တိနှစ်ပါးတို့ဖြင့်သင်္ခါရတို့မှလွတ်ပါသည်ဟုလို့တဲ့ဒီပြန်ပြောမယ်နော်မနောဒရဝတိပင်စောဒရဝတိစိတ်တွေဖြစ်ပါသေးတယ်တဲ့ရဟန္တာတွေရဲ့တန်တမ်းမှာဘယ်လိုလုပ်ပြီးသင်္ခါရလွတ်လဲတဲ့တို့ပြီးမဟုတ်ဘူးတဲ့ဥမုတ်တိနှစ်ပါးဖြင့်လွတ်တာတဲ့ဝိဒိနဘာဘယ်အောင်ပြုလို့ပေါ်လာတာလဲမိဘကိုအောင်ပြုလို့ဟုတ်ကဲ့လားဆက်ဖတ်ကြအောင်နော်40ခွန်ရောက်ပြီအရိယာပုဂ္ဂိုလ်သည်ဝိမုတ်တိနှစ်ပါးကိုပြာနာပြုသောအားဖြင့်ယင်သည်ဝိမုတ်တို့ဖြင့်သင်္ခါရတို့မှလွတ်သည်ဟုခဲ့သောအရိယာတို့တဏ္ဍံဝေပရိနိဗ္ဗာန်မပြုမီယုံနံသင်္ခါရတရားအများပင်ဖြစ်ကောင်းသေးရကအရိယာပုဂ္ဂိုလ်သည်ယင်သည်ယုံနံသင်္ခါရတို့မှလွတ်သည်မဖြစ်ရသေးဟုဝေရှိ၍ဝိမုတ်တိနှစ်ပါးကိုပြာနာပြုသောအားဖြင့်သာယင်ဝိမုတ်တိတို့ဖြင့်သင်္ခါရတို့မှလွတ်သည်မဟုတ်မဖို့တို့သည်သမုစေရာပဟံပရိသဒိဗ္ဗဟံတို့ဖြင့်ထိုက်တရားလျော်စွာကိလေသာအလုံးစုံကိုကုန်စင်ကျွေးမဲ့ပဲဖြစ်သည်ဖြစ်၍ထိုယုံနံသင်္ခါရတရားတို့နှင့်အာယုံအာရမဏိကအားဖြင့်ဆက်ရဖြစ်သောသာဏရာဂကိုပယ်သောအားဖြင့်လီသင်္ခါရတို့မှလွတ်သည်ပင်ဖြစ်ရကအရိယာပုဂ္ဂိုလ်သည်သမုစေရာပရိပါတ္တိဝိမုတ်တိတို့ဖြင့်သင်္ခါရတို့မှာလွတ်ပါသည်ဖြစ်ပါ၏ဟုလို့အဲ့ဒါလည်းလိုရှိတယ်တရားတော်တွေအလုံးသိမွေးတယ်ဒါတန်ယုတ်ကလာတာပဲမာသုတ္တနှစ်ချုပ်တည်းထည့်ထားပါတယ်အာနာကမ္မစကုပ္ပတာရကလည်းရူပါယုံကိုမနှောင်ခွဲရူပါယုံကလည်းစကုပ္ပတာရကိုမနှောင်ခွဲတယ်ဟုတ်ကဲ့လားဘယ်တရားကနှောင်ခွဲလဲဆိုတော့သန္တာရာဂကနှောင်ခွဲပါသည်ဟုတ်ကဲ့လားမြင်လိုက်တဲ့အခါစကုပ္ပတာရနဲ့ရူပါယုံကိုမနှောင်ခွဲဘူးရူပါယုံကလည်းစကုပ္ပတာရကိုမနှောင်ဖွဲ့ဘူးဘယ်တရားနှောင်ဖွဲ့လဲသာဏရာဂကနှောင်ဖွဲ့ပါသည်ဘုရားဥပမာပြောတယ်နွားဖြူနဲ့နွားနဲ့ကျိုးတစ်ချောင်းနဲ့လှန်ထားတယ်ဟိုကွင်းထဲမှာပေါ့ဟိုကျိုးကရှည်တယ်ပေါ့ဟိုတကောင်က6တောင်လောက်ရှိမှကျိုးနောက်တကောင်အတွက်12တောင်လောက်ရှိတဲ့ကျိုးနဲ့12တောင်ဆို18ပေလောက်ရှိတဲ့ကျိုးပေါ့နော်အဲ့ဒါနှစ်ကောင်ကိုလှန်ထားတယ်အခြားမသွားနိုင်အောင်တကောင်နဲ့တကောင်ယုံအောင်အဲ့ဒါနွားဖြူကလည်းနွားနဲ့ကိုမနှောင်ဖွဲ့နွားနဲ့ကလည်းပဲနှစ်ဖြူကိုမနှောင်ဖွဲ့အဘယ်တရားကနှောင်ဖွဲ့တာလဲကျိုးကလားနှောင်ဖွဲ့တကယ်သို့စကုပ္ပတရာအကြည်ဓာတ်ကလည်းအစင်းနာရူပါယုံကိုမနှောင်ဖွဲ့
ဖျားယဟန္တာတို့ရဲ့တဏ္ဍာမှာဝိမုတ်တိနှစ်ပါးလွတ်မြောက်တဲ့တွေ့အာယုံအာရမဏိကရှိပါတယ်တဲ့မနောဒရဝုတိလည်းဖြစ်ပါတယ်တဲ့ပိစဒရဝုတိလည်းဖြစ်ပါတယ်တဲ့ဒီသင်္ခါရတရားတွေအအောင်ပြုပြီးတော့လူသားမနှုတ်ဟာမြင်စရာတွေကြားစရာတွေဟုတ်လားအဲ့ဒါပိစဒရဝုတိအဲ့ဒါတွေမှာစိတ်တွေစရေရုပ်တွေဖြစ်တယ်လို့လည်းဖြစ်ပါတယ်တဲ့ဒါလို့အာယုံအာရမဏိကလည်းမနှောင်ဖွယ်အာရမဏိကလည်
တာဟာဟုတ်ပါမလားတဲ့ယုံ난ခန္ဓာတွေရှိနေပါသေးတယ်တဲ့စိတ်တည်းစတဲ့ယုံတွေဖြစ်နေပါသေးတယ်တဲ့ဝိတ္တိနေတဲ့ပြည်မနောဒရဝိတ္တိပြင်စောဒရဝိတ္တိတွေဖြစ်ပါသေးတယ်တဲ့အဲ့တော့ဘလို့သင်္ခါရလွတ်မလဲလို့ဒီလိုစောဒကတက်တယ်အဲ့တော့အတူချုပ်ကလေးကတော့အာယုံကလည်းအာရမဏိကကိုမနှောင်ဖွဲ့အာရမဏိကလည်းအာဟုမနှောင်ဖွဲ့ဗေဒယနှောင်ဖွဲ့လဲသန္နရာဂကနှောင်ဖွဲ့ပါသည်ဟုတ်လားအဲ့ဒီသန္နရာဂကိုဗေဒယနဲ့ပယ်ထားလဲနိဗ္ဗာန်ကိုအာဟုပြုပြီးတော့မုဒ္ဒိနှစ်ပါးဖြင့်သန္နရာဂမှလွတ်မြောက်နေပါသည်ဟုတ်လားနိဗ္ဗာန်ကိုအာဟုပြုတော့ပါဝိမုဒ္ဒိနှစ်ပါးဖြစ်တာနော်နိဗ္ဗာန်အာယုံမယူဘဲနဲ့ဝိမုတ်တိနှစ်ပါးမဖြစ်နိုင်ဘူးနော်ဝိမုတ်တိနှစ်ပါးကဘာလဲပฏิပတ္တတိအဲသမုတ်စေတဝိမုတ်တိပฏิပတ္တတိဝိမုတ်တိသမုတ်စေတဝိမုတ်တိကမဉ္ဇဏ်ပေါ်တာနော်ပฏิပတ္တတိဝိမုတ်တိကဖွဉ္ဇဏ်ပေါ်တာနော်အဲ့ဒီဉာဏ်နှစ်ပါးလုံးကဘယ်ကိုအအောင်ပြုလဲနိဗ္ဗာန်ကိုအအောင်ပြုတယ်ဟုတ်ကဲ့လားအဲနိဗ္ဗာန်ကိုအအောင်ပြုတော့ဒီဝိမုတ်တိနှစ်ပါးရဒီဝိမုတ်တိနှစ်ပါးရယူတာပုဂ္ဂိုလ်ဒီဟုတ်လားသူတို့ငံငံရဲ့တို့ဉ္စတရဝိတ္တိလည်းဖြစ်ပါတယ်မနောတရဝိတ္တိလည်းဖြစ်ပါတယ်ဒါဘုန်းကြီးတို့မှာတော့သာဏရာကပါသလုံးနည်းနဲ့ပြောလို့ရှိရင်ကြိုက်ရင်လောဘမကြိုက်ရင်ဒေါသအမှတ်တမဲ့နေရင်မောဟလောဘဆိုတော့ကာမရာကတန်ဟောစဉ်ဟုတ်ကဲ့လားလောဘဆိုတာဗါလဲကာမရာကတန်ဟောစဉ်မကြိုက်ရင်ပဋိကဒေါသဆိုတော့ပဋိကတန်ဟောစဉ်အမှတ်တမဲ့ကြတော့အဝိဇ္ဇာတန်ဟောစဉ်ဒီတန်ဆင်း၃ပါးတဘာဘနှောင်ဖွဲ့ဟုတ်လားအဲ့တော့သာသနာ၁၀ပါးရှိတာကိုအရေးကြီးဆုံးဒီ၃ပါးအများဆုံးအဝိဇ္ဇာတန်ရောစရာတောင်ဖွဲ့စိတ်မှမသိစိတ်တည်းမှမသိယုံမှမသိဟုတ်လားမောဟထူပြောနေတာလေအဲ့လိုမိမကိုအာယုံပြုပြီးတော့ဝိမုတ်တိ၂ပါးရထားတဲ့ဘုရားရဟန္တာတွေကတော့ဝိမုတ်တိ၂ပါးဖြင့်သင်္ခါရတို့မှလွတ်တယ်ဘယ်လိုလွတ်လဲအာယုံအာရမဏိကဘာသန္ဒရာကမရှိတော့ဘူးဟုတ်ကဲ့လားလောဘဖြစ်သေးရဲ့လားဒေါသဖြစ်သေးရဲ့လားမောဟဖြစ်သေးလားဒီတရားသုံးမျိုးလာသေးရဲ့လားအဲ့ဒီတရားသုံးမျိုးကိုဝိမုတ်တိ၂ပါးဖြင့်ပယ်ထားတော့ကြောင်းသင်္ခါရမှလွတ်တယ်လို့သူဆိုပါတယ်ဟုတ်ကဲ့လားသူဆိုပါတယ်နည်းနည်းခက်တယ်ပေါ့ဗျာအဲဒီတဏှာကြီးလည်းပြည့်သွားပြီနားကြစို့